စကန်တိုင်း హోమ్లెన్ မြို့ကအသက်30ရွယ်အချမ်းမဖက်အာနာဖီဇန်ရီ CDM လှုပ်ရှားမှုမှာပါဝင်နေသူအလယ်တန်းပြဆီယာမဒိုမီနိနီအေဟာအောက်တိုဘာလ24ရက်နေ့ကနေအီမှတနပ်ပစ်ခံပြန်ပြီးတည်ဆုံသွားပါတယ်။အကြဝတ်နေ့အမျိုးသား၃ဦးသူ့ရဲ့အိမ်ကိုဝိုင်းရောက်ပြီးပိတ်ခတ်ထားကြတာပါ။စစ်ကောင်စီက CDM မှာပါဝင်သူတွေကိုလိုက်လံဖမ်းဆီးနေတာကြောင့်သူ့ရဲ့မူလနေထိုင်တဲ့ హోమ్లెన్ မြို့ကမိဘတွေရှိတဲ့ကိုရာရွာကိုတွားရောက်နေထိုင်ခဲ့တာပါ။ အပြင်မှာအခင်ဖြစ်တဲ့နေ့ကအလို့ကိစ္စတစ်ခုတည်းဟ ோம் လင်းမျိုးနောင်ပချစ်ရွာမှာရှိတဲ့သူ့ရဲ့အိမ်ကိုခိတ္တရောက်ရှိနေစဉ်အခုလိုအပြစ်ခံရတာလို့မိသားစုဝင်တွေကပြောပါတယ်။တနသမာတွေပြစ်ခတ်မှုကြောင့်သူဟာလမောင်းနဲ့ပေါင်ရမတ်တွေကိုထိမှန်ခဲ့ပြီးပြူစော်ဒီအဖွက်တွေရဲ့လက်ချက်လို့ယူဆတဲ့အကြောင်းဒေါမင်နီးရဲ့မတ်တော်ဆက်သူကိုကျော်ဝင်းစိန်ကပြောပါတယ်။ ဒီဘာလားနာဆန်ပြီးရင်အော်ကိစ္စကိုအင်စတာဖို့တက်သိစိုင်းလာတယ်။အဲ့ပတ်မိနေရလဲကျွန်တော်အခံပြီးမှရှိတဲ့ဒီဂရန်တာမှာဗောနိထိုင်နေတာဗော။ channel ကိုတန်း300လူလူ300ဝင်လာပြီးတော့မှတန်းတက်နေပြသွားရတယ်။ပြီးတော့ဒီကျွန်တော်အမှဆုံနေတဲ့ဒါအီးမေးလ်တွေကိုပြီးရကျွန်တော်ကိုယ်ဆုံနေအင်္ဂလိပ်ဝင်ပြီးရအင်္ဂလိပ်တွေကိုလိုက်ကြည့်အင်္ဂလိပ်ဝင်ဒီလိုလူတွေကိုတော့လိုက်ကြည့်တယ်လို့ပြီးရတယ်ဗော။မြန်မြန်ပြီးပြောဖို့အရေးဆိုလို့ရှိရင်4-5ရက်ခါထပ်ဝဝဗောနော်စပင်းရှိရှိနဲ့လိုပြော ကောင်းမြင့်လူကြီးသင်နိုင်တယ်ကြဒီအတ္တိကတော့ဒီစောက်အဖွင့်ဘော်လို့အဲ့ဒီအဖွင့်စကောင့်စီရယ်ပေါင်းလုပ်တာပဲပလိုပဲယူစားလို့ရတယ်ဘာလို့လဲဆိုရင်တို့တပေါင်းလာတော့ဒီဝင်ခဲပုံအားအေးဆေးဖြစ်လို့မျိုးပေါ့ပြီးတော့မှဒီပိခတ်တာတွေဆိုရင်ဒါလက်တော့ရှင်တွေပေါ့လေအဲ့လိုဆိုတော့ဒါစကောင့်စီနဲ့ဒီစော်ဒီပေါင်းလုပ်တယ်လို့သူယူစားနေရပါတယ်ဆ iam မရဲ့ရုပ်လုံးကိုသူမိဘတွေရဲ့ဆန္ဒအရာဇာတိယွာဖြစ်တဲ့ကိုရားယွာမှာပဲတကြိုးခဲ့ပါတယ်ဆ iam မမှာ အဲ့ဒီအရွယ်ကလေးငယ်တို့လဲကြံ့ဟန်ပါတယ်။ကိုရရွာကဆ iam မရဲ့မတ်တော်သူကိုကျော်ဝင်းစိန်ဟာမင်းလေးတက်လို့ចောင်းသားတမကဥက္ကရာဟောင်းတို့ဖြစ်ပါတယ်။သူဟာစစ်အာဏာရှင်စံကျင်ရေးဆန္ဒပြပွဲတွေမှာရှေ့တန်းကပါဝင်ခဲ့တဲ့အတွေ့ဖောင်ရံထုတ်ကံထားရတယ်လို့ဒေသတွင်းမှာစစ်ကောင်စီနဲ့ဆက်နွယ်ပတ်သက်သူတွေတပ်ပြခံရတဲ့အတွေ့ပြူစော်တီအဖွဲကသူ့ကိုတမ်းတရနဲ့တိမ္မတ်ထားခံရသူတို့လို့သိရပါတယ်။ စီမတ်တပြက်ခံရတဲ့မင်းက homelessness မြို့နဲ့အတွင်းပြူဇော်တိအဖွဲခေါင်းဆောင်တို့ဒေသခံတွေကတတ်မှတ်ထားတဲ့ကိုမော့ဆိုသူအသက်ခံခဲ့ရပါတယ်။ဒီအတွေ့လစားချီတဲ့အနေနဲ့ကိုကျော်ဝင်းစိန်ရဲ့နေအိမ်ကိုလာရောက်ပြီးတဏ္ဍသမားတွေကအခုလိုပြစ်ကတ်ခဲ့တာဖြစ်နိုင်တဲ့အကြောင်းမိသားစုဝင်တွေနဲ့ homelessness ဒေသခံတွေကပြောကြပါတယ်။ဒါပေမဲ့ကိုကျော်ဝင်းစိန်ကတော့သူဟာဒီတပ်ပြတ်မှုတွေနဲ့မသက်ဆိုင်တာကြောင့်မှာရင်းဆွဆွဲမှုတခုသာဖြစ်တယ်လို့ပြောပါတယ်။ဒါကြောင့် Dominique အသက်ခံရတာဟာပြူစော်ဒီအဖွဲရဲ့မှားရွံ့တဲ့ဂရဇားချေမှုတဲ့အဖြစ်မိသားစုကယူဆထားပါဗတ်။ဆီယာမားဟာမုံရွာတက်ကတိုကသမိုင်းအထီးကဘာသာနဲ့ပွဲရခဲ့ပြီးတဲ့နောက်စကိုင်းတိုင်းကချင်းပြည်နယ်အဆက်ကပာဟုတ်ကြီးရွာမှာအလယ်န်းပြဆီယာမအဖြစ်တာဝန်ထမ်းဆောင်နေသူပါ။ပြီးခဲ့တဲ့ဖေဖော်ဝါရီလကစစ်တပ်အာဏာသိမ်းချိန်မှာသူ့ရဲ့မိတ်ဆွေဝန်ထမ်းတွေနဲ့အတူအကြမ်းမဖက်တဲ့အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာ ပါဝင်လာခဲ့သူဖြစ်ပါတယ်အဲ့ဒီတော့စစ်ကောင်စီကလာစားရိုက်လိုက်တာကြောင်းအွန်လိုင်းဈေးတဲ့အဖြစ်နဲ့လုက္ကန်ရင်းစီးရနွားမတဲ့အကြံသားတူခုကိုလည်းလာစဉ်ထောက်ပံ့ကြီးအလှငွေဖြစ်တာဝန်ယူထားသလိုမိဘတွေကိုလည်းလာစဉ်ထောက်ပံ့နေသူတူဘာဆ iamma Domineh အားပတ်ဝန်းကျင်အတွဲကောင်းချိုးပြုနေသူတူဖြစ်လို့အခုလိုအသက်ဖြတ်ခံရမှုဟာကြီးမားတဲ့ဆုံးရှုံးမှုတစ်ရပ်ဖြစ်တဲ့အကြောင်းလူညွန်ရေးရအမြင်ပေါ်လို့တဲ့ဆ iamma ရဲ့လုတ်ဖို့ဂိုင်ဘက်တူကပြောပါဗျာ ရှာမတော်မယ်เนี่ยအရင်ကတွက်လက်ပြီးတော့တုံ့လောက်ရှားရှားလေးလောက်တဲ့လောက်ကောင်းချက်လေးတိုင်းမှာအခုဒီဥဆောင်ပြုတ်နိုင်냐ဆရာမကလမူရေးလုပ်ငန်းတွေလုပ်တာကကျွန်တော်တို့ကျောင်းလေးမှာရှိတဲ့ဟိုသင်္ခန်းစာနဲ့ကလေးတွေရဲ့ဥကြီးတချို့တက်နိုင်ကြတော့ထောက်ပန့်တယ်ပြီးတော့သူတင်ထောက်ပန့်တာမဟုတ်ဘူးเนาะကျန်တဲ့သူတစ်ပါးတွေကိုလည်းထောက်ပန့်လာနိုင်အောင်ဒီကလေးတွေသင်္ခန်းစာနဲ့ကလေးတွေကိုထောက်ပန့်လာနိုင်အောင်သူကလှုံ့ဆော်ပေးတဲ့ဆရာမတက်ရောက်ဆုံးဆုံးမသွားတာကျွန်တော်အကြီးကြီးပါเนาะအဲကျွန်တော်တို့တိုင်းပြည်အတွက်ပေါ့ ကျွန်တော်တို့ကအင်အားရဌာနတော်ကိုဒီဂျာမန်ရဲ့တပည့်ကြီးတော်ကိုထားကြလို့ကြီးမားတဲ့ဆုံးရှုံးမှုတစ်ခုပါ။အော်ယามီအော်ယามီ။အော်ယามီအော်ယามီ။အမနေငယ်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဆရာဆရာမနှသိန်းကျော်ဟာအကြမ်းဖက်တဲ့အာဏာဖီဆန်ရေးစီရင်မှာပါဝင်ခဲ့ကြပါတယ်။အဲ့ဒီဆရာဆရာမတွေကိုစစ်ကောင်စီကဖိအားပေးပြီးလုပ်ငန်းဝင်ပြောင်းဝင်မှုကျိုးပန်းခဲ့ပြီးမယ်။ အနာပိစိုင်းရေလှူရှာမှုမှာဆက်လက်ပါဝင်နေတာကြောင့်သူတို့ရဲ့လုံညုံရေးအတွက်ပါ၄င်းစဉ်စိုးရိမ်နေရတယ်လို့ CDM ဆီယံဆီယမတ်တွေကပြောပါတယ်။လုံညုံရေးကိုကြူးဆိုင်နေတဲ့ဂျာကပဲဆီယမတ်ဒွန်မင်းနေတပ်ဖြတ်ခံရတဲ့အဖြစ်အပေါ်မှာစီမကောင်းဖြစ်ရတဲ့အကြောင်းလုံညုံရေးရအမြင်ပေါ်လို့တဲ့ဘကုမြို့နယ်အခြေခံပညာဆီယံဆီယမားအများဘိုးအဖို့ဝင်တူကပြောပါတယ်။ CDian ဆီသမားတွေရဲ့အဲဘယ်လိုလဲအခုဒီမှာဟို CDian လုပ်ခဲ့တာအနားစားမြရခဲ့တာဟိုဒီလိုမျိုးရှောင်းတိနေကြတာဗောကျွန်တော်ဟိုပူလာလီကရှိပြီဗောနော်ကိုကူကူပဲလုံချော်မှာကိုကူကူပဲပြေးဆိုက်ပြီးနေနေရတည်တယ်ဗောနော်နောက်ပြီးတော့ရဲရဲမှာဟိုစီးပွားရေးမကြည့်ရတဲ့ဆက်ကျွန်မတွေရာလဲတစ်ဖက်တစ်လံတူရသူအပြင်းအနေရရလဲရှာဖွေရှာတော့ရတည်ရဲ့အဲ့ကြအကျမဟုတ်အခုဒီမြစ်ကနေဆိုတော့ကြာတော့တော်တော်စိတ်မကောင်းဖြစ်နေဖြစ်ရတယ်ဗောနော်သူတော့လဲတကယ်ကိုစိတ်မပေါင်းပါပဲအဲ့လိုမျိုးလဲလုံးဝထပ်ပြီးတော့လဲဟိုအဖြစ်မခံနိုင်ဘောနော် CDian သူရေကောင်းဆီသမားတွေ哦 CDian လဲသွေဓာဏရောပါတော့ဒီလိုမျိုးချက်ပြီးတော့ဘယ်လိုမလဲဘဝတွေရင်းထားရပြီးပေါ့နော်အကိုရေဘဝတွေရောဆက်ဆ ாய் ရအကုန်လုံးရင်းထားပြီးတော့မကိလိုချက်ပြီးတော့အသက်ပါရင်းရတယ်ဆိုတော့တကယ်ဘူးစိတ်မကောင်းဖြစ်ရပါတယ် Home Link ဟာ Leader စေးတက်ခလာရ222ခမရ369နဲ့အမြောက်တက်303ညတို့အပါဝင်တက်5ရဝိုင်းရံနေတဲ့မျိုးဖြစ်ပါတယ်စစ်တက်အာနာတိုင်းနာကိုလက်မခံမယ်စာနာပြတော်တွေကိုလုံးဆောင်ခဲ့စေ စကားတွေကတပိတ်စစ်ကြောင်းကိုကားနဲ့တိုက်ပြီးဖြူခွင်းရတဲ့ဖြစ်စဉ်တွေလဲတွေ့ရှိခဲ့ပါဗတ်။ဒါပေမဲ့အဲ့ဒီတုန်းကအသက်ဆုံးရှုံးတာမရှိခဲ့ပဲအခုလိုတနတ်နဲ့လုတ်ချန်တပ်ဖြတ်မှုဟာ Homeless မျိုးနယ်မှာပထမဆုံးကြုံရတဲ့ဖြစ်စဉ်ဖြစ်တယ်လို့ဒေသခံတွေကပြောပါဗတ်။ဆီယာမာဒိုမီနန်အေးတပ်ဖြတ်ခံမှုနဲ့ပတ်သက်ပြီး Homeless ရဲစခန်းမှာသေမှုသေခြင်းဖွင့်လက်ခဲ့ပေမဲ့ပြိမှုကျူးလွန်သူနဲ့ပတ်သက်လို့ဒီကနေ့ထိတရားမျှတမှုမရသေးဘူးလို့ဆီယာမာရဲ့မှတ်ဖြစ်သူ ကိုကျော်ဝင်းစိန်ကပြောပါတယ်လက်တော့ကလာထဲမှာတော့ဒါကြည့်တဲ့အချိန်တရားမှတ်တာမျိုးရောရှိ이고တရားဆွေးဆိုるလို့ရှိရင်လည်းအဲနောက်ဆုံးအားဒီလူချင်းတွေကတည်းကကိုအိမ်နောက်မှာဒါတရားခံဟုတ်တဲ့လူပြားကိုထုတ်ပြတာမျိုးလည်းအရမဟုတ်ဆိုတော့ကျွန်တော်ဒေါ်လာကြီးကြည့်ကလာမှာဆိုလို့ရှိရင်ကလာရလို့ရှိရင်တော့ဒီဒီအခင်တွေတရားဆွေးကျင်ပြီးပေါ့ဆက်သွားတဲ့လူဆိုတော့သမီးလုံးကလည်းဒါတိကြရင်ဂျိတ်မီလို့ပေါ့မိတ်ပေးຄວယ်ဆိုတာ မြမနေမှာစစ်တပ်ကအာနာသိမ်းလိုက်တဲ့နောက်ဆ iam မဒိုမီနိအေးအပါဝင်တပ်ဖြတ်ခံလို့တေဆုံးခဲ့ရတယ်ဆရာဆ iam မအနည်းဆုံး၃ယောက်ထက်မနည်းရှိပြီးဖမ်းဆီးခံထားသူကတော့၁00ကျော်ရှိနေတယ်လို့ဘုကုမြုံနယ်ဆရာဆ iam မများဘုတ်အဖွဲကပြောပါတယ်ဟ ோம் မလင်းမြုံနယ်မှာတော့ဆ iam မဒိုမီနိအေးတပ်ဖြတ်ခံပြီးတဲ့နောက်ကြယ်ရဲတဲ့မိသားစုကပါသူတို့လူညုံရေးအတွက်စိုးရင်သောကဖြစ်နေရတယ်လို့မိသားစုဝင်တွေကပြောပါတယ်ခင်ဗျာ ကျွန်တော်တင်အောင်ခင်ပါဒီတင်င်းကိုအမေရိကန်နိုင်ငံဝါရှင်တန် டி စီမျိုးကနေစူးစီးတင်ပြခဲ့တာပါ